မြန်မာနိုင်ငံမှာကျင်းပတဲ့တမိုင်ဝင်ရွေးကောက်ပွဲတွေကိုကြည့်ပြီးဒီလိုအပြောင်းလဲမျိုးကိုအားကြမိတဲ့အကြောင်းကမ္ဘောဒီးယားတိုက်ကံကောင်းဆောင်တွေကပြောဆိုပါရယ်ကမ္ဘောဒီးယားမှာကျင်းပမဲ့2018ရွေးကောက်ပွဲကိုလည်းအလားတူအောင်မြင်စေချင်တဲ့အကြောင်း AFP သတင်းတပုတ်ကိုကိုငင်းချန်ကတင်ပြထားပါရယ်ရှင်မြန်မာနိုင်ငံမှာလက်တလောကျင်းပခဲ့တဲ့တမိုင်ဝင်ရွေးကောက်ပွဲတွေကိုကြည့်ပြီးအာဆီယံနိုင်ငံတစ်ခုဖြစ်တဲ့ကမ္ဘောဒီးယားကအတိုက်ခံကောင်းဆောင်ဟာသူတို့နိုင်ငံမှာကျင်းပမဲ့2018ရွေးကောက်ပွဲကြရင်ငြိမ်းငြိမ်းချမ်းချမ်းနဲ့အာဏာလွှဲပြောင်းရေးဖြစ်ဖို့တောင်းဆိုလိုက်ပါတယ်။နိုင်ငံတကာအတိုင်းအဝနဲ့ဂျပန်အနေနဲ့ကမ္ဘောဒီးယားအာဏာရဝင်ကြီးချုပ်ဟွန်ဆန်ကိုအေးအေးချမ်းချမ်းအာဏာဆွန့်လွတ်ဖို့ဖိအားပေးဖို့အတွက်လဲကမ္ဘောဒီးယားအမျိုးသားကယ်တင်ရေးပါတီ CNRP ရဲ့ဥက္ကဋ္ဌဖြစ်တဲ့ဆမ်ရိန်စီကတောင်းဆိုသွားပါတယ်။တိုချိုနိုင်ငံသားသတင်းတောက်များအသင်းမှကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာမြန်မာနိုင်ငံကအဖြစ်ပြက်တွေလိုမျိုးကမ္ဘောဒီးယားမှာလည်းမြင်လို့ကြောင်းပြောသွားပါတယ်။ Joblessness, unemployment,လုံရှားပါမှုအလုံးလမဲ့ပြဿနာအကျင့်ပြတ်ချစားမှုလူမှုရေးမညီမျှမှုနဲ့မတရားမှုတွေပါ။ဒါကြောင့်ပိုပြီးပညာတတ်တဲ့ဝေဖန်ပိုင်းခြားနိုင်တဲ့လူမှုကွန်ရက်တွေကိုပို့သုံးတဲ့လူငယ်တွေဟာပြောင်းလဲဖြစ်ဖို့လုပ်နေကြပါပြီ။ပါတီကောင်းဆောင်ဆမ်ရိန်စီဟာဒူဥက္ကဋ္ဌခမ်ဆွန်ခါနဲ့အတူဂျပန်နိုင်ငံသားရဲ့ဝန်ကြီးဖူမီယိုကီရှိဒါနဲ့ဂျပန်ဥပဒေပြုလွှတ်တော်အမတ်တွေကိုတွေ့ဆုံပြီးကမ္ဘောဒီးယားမှာဒီမိုကရေစီအပြောင်းအလဲကိုထောက်ခံပေးဖို့လာတောင်းဆိုတာပါ။So definitely the ကမ္ဘာနီးယားအနှံ့အပြားကလွတ်လပ်မှုလေးလေးလေးမျိုးတွေကမ္ဘောဒီးယားကိုတိုက်ခတ်လာတော့မှာဖြစ်ပါတယ်လွန်ခဲ့တဲ့နှစ်နှစ်ကကျင်းပခဲ့တဲ့ကမ္ဘောဒီးယားနိုင်ငံရဲ့ရွေးကောက်ပွဲတွေမှာမဲလိမ်မဲခိုးမှုတွေဖြစ်ခဲ့တယ်လို့အတိုက်ခံတွေဘက်ကဆွဆွဲခဲ့တာပါလက်ရှိအာဏာရဝန်ကြီးချုပ်ဟွန်ဆန်ဟာတိုင်းပြည်ကိုအုပ်ချုပ်လာတာအနှစ်30လောက်ရှိနေပြီးတော့လူအခွင့်အရေးချိုးဖောက်မှုတွေနဲ့အတိုက်ခံတွေကိုနှိပ်ကွပ်မှုတွေရှိနေတယ်လို့လူအခွင့်အရေးလှုပ်ရှားသူတွေကမကြာခဏဆွဆွဲနေတာပါမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အပြောင်းအလဲတွေကိုကြည့်ပြီးကမ္ဘောဒီးယားအတိုက်ခံကောင်းဆောင်ဆမ်ရိန်စီကသူ့တိုင်းပြည်ကအခြေအနေတွေကိုအခုလိုပြောပါဗျ It is crystal clear now that they want to avoid ဒီမိုကရေစီနီလန်းကျင်းစဉ်နဲ့ရွေးကောက်ပွဲတွေကိုအနာဂတ်မှာရှောင်ရှားကျင်နေဆိုတာထင်ရှားနေပါတယ်။ဒါကြောင့်ဒီမိုကရေစီလုပ်ငန်းစဉ်နဲ့ရွေးကောက်ပွဲမှာထဲထဲဝင်ဝင်ပါဝင်ပတ်သက်နေတဲ့နိုင်ငံတကာအတိုင်းဝိုင်းနဲ့ဂျပန်နိုင်ငံကဝိုင်းကူညီဖို့တောင်းဆိုချင်ပါတယ်။ခမာနီအုပ်ချုပ်ရေးအောက်ကလွတ်မြောက်လာတဲ့ကမ္ဘောဒီးယားကိုဂျပန်ကအကူအညီအထောက်အပံ့အများကြီးပေးထားတာဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပတ်ကဒူဥက္ကဋ္ဌခမ်ဆွန်ခါဟာဟွန်ဆန်ပါတီဦးဆောင်တဲ့ဆန္ဒပြတောင်းဆိုမှုတွေအောက်မှာလွတ်တော်တဲ့ကနေမဲခွဲဆုံးဖြတ်ပြီးတော့ဖယ်ရှားခံခဲ့ရတာဖြစ်ပါတယ်။ဒီဆန္ဒပြမှုတွေကြောင့် CNRP အမတ်နှစ်ယောက်ပြင်းပြင်းထန်ထန်တိုက်ခိုက်ခံရပြီးဒဏ်ရာရခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးစစ်သား3ဦးကိုတရားစွဲဆိုထားတယ်လို့ရဲတပ်ဖွဲ့ကပြောကြားခဲ့ပြီးခမ်ဆွန်ခါကလွတ်တော်အမတ်တွေရဲ့လုံခြုံရေးကိုအစိုးရကအာမခံဖို့တောင်းဆိုခဲ့တဲ့အပြင်လွတ်လပ်တဲ့စုံစမ်းရေးအဖွဲ့ဖွဲ့ပြီးစစ်ဆေးပေးဖို့တောင်းဆိုခဲ့ပါတယ်ခင်ဗျာ